मैंने कहा यूक्रेन आप यो पर यूक्रेन तो मना जी आप यो पर है तो ने मेरी प्यार में आवे ने सिपुए को यह टाइम बुसरा लोगों में पिना है उरे अभी मैं ले रे टिप टिप का संता ये का ता ये तो मैं ये ने बे संता में सुबह तो मैंने कहा यूक्रेन तो मना जी पे हो आप आ रहे तो यूक्रेन ने क्या अतिन खान हारे थी ने मी पाइने ने पता भी लोग आशा भी मामा हो बु तो ले आलों पीसों ये वो तीसरे बुरे संता ये का ता ये तो मैं ये ने बे संता में सुबह तो सुधा आ रहे अरो तमने यादा यूक्रेन ने क्या मा पियने रे अनी था मैं आप तमरा जी ये रा मच्छब पिरो सिपुए नहीं था गाले रशिया का हम यारी ने पिये थे नेमीरी उठ पीपी तेरी मुझे उजा रे ऐसे में यूक्रेन पे का ऐसे टटे आलंगू पियाले माउंटो में ने पियाले चीमों ने ऐरा ने रशिया अनाउपियां सोवा रे अनाउपियां सो रे चीमा पीरो हम यारी ने पियां चूरे हम यारी ने पियां चूरे चीमा यूक्रेन अंदर ने पियां सो भी आ रे ऐसे में रशिया अच्छे उन्हें पियां टूला रे टूला रे चीमा यूक्रेन ने पियां ले चीमों ने चीमों ने कहा रशिया अनाउपियां याव द्वारे याव द्वार कहा अनावा ने कहा हम यारी ने पियां चूरे पियां चू पीरो यूक्रेन ने पियां सो भी आ रे ऐसे में रशिया अच्छे उन्हें टूला रे एलो टिप्पण टोपो सोलाई ရှိတူလာလေအရှုပ်လာရှိအဲ့ဒါမျိုးနီးနေရုရှားကနေချင်းတော့နေမြေပြန်ရတယ်ယူကရိန်းဘက်ကလည်းရုရှားသိမ်းထားတဲ့ဂျွာတော်မျိုးအောင်ပြန်ရတယ်အဲ့လိုအပြန်အလှန်ဖြစ်နေပါတယ်အဲ့ဒီချက်မှမှဒီရုရှားနိုင်ငံမနေ့ကဒီမြို့တမျိုးပေါ့ကာကစ်မြို့ကိုပြုတ်ပုံများပါတယ်သူဆုတ်သွားတဲ့မြို့ကနေမြို့ကိုဘုံကျဲလိုက်တာဖော့စဖရက်ဘုံတွေတော့ကျဲတဲ့အဆင့်ကြီးဖြစ်နေပါတယ်အဲ့တော့ရုရှားကလည်းဒီစီရစုကကတ်တက်ထားတဲ့လက်နက်တွေအားလုံးကိုအစွမ်းကုန်အသုံးချနေတာကိုတွေ့ရတယ်။ရေဝဲချက်ကနိုင်ကျင်တာ။နိုင်ကျင်တဲ့အခါတော့သူဒီကတ်တက်ထားတာတွေမကတ်တက်ထားတာမသိဘူး။သူ့မှာရှိတဲ့လက်နက်တွေအကုန်ထုတ်သုံးမယ်။ဒီပြည်မှာရှိတဲ့လူတွေတန်းရရတာတွေမရတာတွေဒီရေဝဲချက်ရှိတယ်မရှိတာတွေမသိဘူး။အဓိကကအရင်ခေတ်ကလိုဒီစစ်ပွဲတွေကိုနိုင်ကျင်တာဖြစ်တဲ့အတွက်အရင်ခေတ်ကလိုပဲရှိတာတွေအကုန်ထုတ်သုံးပြီးတော့တစ်ဖက်ကိုအပြတ်ကိုချိန်မုံပြီးတော့တစ်ဖက်ကလူအားလုံးကိုသူကရန်သူလို့တတ်မှတ်လိုက်တာအရတားတွေဟိုလက်နက်ကိုင်းတွေဟိုကလေးတွေတငယ်တွေလူကြီးတွေအဲဒါသူမစင်စားဘူးသူသိကြကသူနိုင်ကျင်တာပဲအဲတော့သူနိုင်ကျင်တဲ့အတွက်သူ့ကိုကန့်လန့်တိုက်တဲ့လူတွေအကုန်လုံးကိုဖြည့်ရှင်းမဲ့ဆိုတဲ့ပုံစံနဲ့သွားတာအဲကြောင့်ရုရှားကလည်းသူသိမ့်ပိတ်ထားတဲ့နေရာမှာရှိတဲ့လူအလုံးကိုရန်သူလို့တတ်မှတ်လိုက်တယ်အဲရန်သူလို့တတ်မှတ်ပြီးတော့အဲ့ဒီမျိုးအဲသူသိမ့်ပိတ်လိုက်အဲ့ဒီမျိုးတွေအဲ့ဒီရွာတွေကိုသိမ့်လိုက်ပြီးဆိုရင်အကုန်လုံးတွေ့သမျှကိုဖမ်းတော့တာပဲဖမ်းပြီးတော့ညှင်းပန်းတဲ့နှိပ်စက်တွေအဲ့ဒါမျိုးတွေနဲ့သွားနေတာပါအဲ့တော့အလုပ်မဟုတ်ပါဘူးအလုပ်ရှိပါတယ်ဒါကြောင့်ကျွန်တော်အစောကြီးပြောပြနေတာခဏလေးကျွန်တော်အလုပ်ထဲဝင်တော့မှာအဲ့တော့ရုရှားရဲ့နီးဗျူဟာကလည်းအတွေ့အမြင်အကုန်ရှင်းရှိသမျှအင်အားနဲ့အကုန်အထုံးချအဓိကနိုင်ကျင်တာပဲသိတယ်ဥပောက်တာမလို့ချင်းရေးပါတာပဲလူချင်းတယ်အဓိကနိုင်ကျင်တာပဲအဲ့တော့ရှိသမျှနီးဗျူဟာနဲ့အကုန်သိအဲ့တော့ယူကရိန်းကလည်းအဲ့ဒါမျိုးဝင်လာတာကိုကိုသနစ်တကျယူကရိန်းတပ်တွေကပြန်လဲချိန်မုံနေပြန်လဲဖျက်ဆီးတယ်အဲ့ဒီချိန်မှာရုရှားဘက်ကအရန်အထိနာတယ်ဆုံးရှုံးမှုတွေအရန်များတယ်အင်လက်နက်ကြီးတွေစစ်ရန်တရားတွေနော်ဒီအမြောက်တွေဒုံးကြီးပစ်စင်တွေလိန်ပြန်တွေရဟတ်ရင်တွေတင်မောတွေတင်မောတော့25စီးလောက်ရှိပြီဒီဖျက်ဆီးခံရတာဆုံးရှုံးတာတွေအသက်တွေလည်းအများကြီးပဲ2000 9000 1800ဖြစ်နေပြီဒါပေမဲ့ရုရှားဘက်ကစစ်ဗိုလ်ချုပ်ကြီးတွေနဲ့ကောင်းဆောင်ပူတင်ကယူကိုမဆိုင်ဘူးသူဖြစ်ရှင်တဲ့ရွေချက်ကိုဖြစ်ဖို့အတွက်ဘာတွေပဲပေးဆက်ပေးဆက်ရသူကလေးဒီမှာမဟုတ်တာသူမိသားစုမှာမဟုတ်တာအောက်ချိန်မှာသူအတွက်ပေးဆက်ရမယ့်လူတွေအစဉ်သစ်ရှိနေတယ်ဆိုတဲ့သဘောမျိုးနဲ့ဒီအာနာရှင်များရဲ့စိတ်ဓာတ်များတိုင်းသွားနေတာအဲ့တော့ဒီယူကရိန်းဘက်ကကြတော့ဒီဘက်ကနေသေချာစနစ်တကျကြော်ဝင်လာတဲ့ရုရှားတွေကိုစနစ်တကျပြန်လဲခုခံနေပြန်လဲချိန်မုံနေရုရှားဘက်ကကြတော့စိတ်ဓာတ်ရေးရပြက်ပြားနေတယ်စစ်လက်မတိုက်ချင်တော့တယ်ဒီရုရှားစစ်သားတွေ ਨੇ ပျက်စီးနေတဲ့ရန်ရာကြီးတစ်ခုကနေပြီးတော့ဖြစ်နေတဲ့အတွက်အရှုံးများတယ်ဒို့တော့လေသူတို့မှအင်အားရှိတယ်ဖြစ်ချင်တာကရုရှားမှာရှိတဲ့ကြီးမားတဲ့အင်အားကိုယူကရိန်းကမဟန်တာနိုင်ဘူးဒါပေမဲ့အခုက
စစ်ပွဲကပြောင်းပြန်ဖြစ်သွားပြီ။ယူကရိန်းဘက်ကရုရှားနဲ့တာလုံနဲ့လက်နက်အင်အားတွေရသွားပြီ။တာလုံနဲ့လက်နက်တွေနဲ့ရုရှားဘက်ကိုချီမုန်းနိုင်လာတာဖြစ်တဲ့အတွက်အနိုင်ပွဲတွေရှိတယ်။သို့တော်လည်းရုရှားရဲ့အပြင်းထန်ထိုးစစ်ကိုလည်းမဟန်တာနိုင်ဘူး။အဲ့ဒါနဲ့စစ်ပွဲကြီးဟာရိုးရိုးလေးရှင်းပြန်အီးနေပြီ။စစ်ပွဲကြီးဟာဟိုအီးနေတာပေါ့။ကျွန်တော်ကလည်းပြောသလိုရုရှားတိုးလာလိုက်ယူကရိန်းရဲ့ခြေမုံလိုက်ရုရှားပြန်ဆုတ်လိုက်အမြောက်ကြီးနဲ့ပြန်ပြူလိုက်ယူကရိန်းပြန်ဆုတ်လိုက်အဲ့လိုမျိုးအရှိတိုးတိုင်းနောက်ဆွဲတိုင်းအရှိတိုးတိုင်းအီးနေပြီးတော့ပျက်စီးဆုံးရှုံးမှုတွေအများကြီးဖြစ်တယ်။ဒါကြောင့်ယူကရိန်းသမ္မတကပြောတာကလုံးဝနေမည်ပိုင်နေတဲ့ပတ်သက်ပြီးလုံးဝအလျှော့ပေးမှာမဟုတ်ဘူး။တိုးတော်လေဒီစစ်ပွဲရဆိုင်ရည်ဒီတိုင်ရင်တမိုင်ရည်နဲ့ပဲပြီးဆုံးမှာ။အဲ့တော့ကျွန်တော်တို့လည်းဒီသဘောပဲပေါ့။ကျွန်တော်တို့ရဲ့ Federated Movie ကိစ္စကိုလုံးဝအလျှော့ပေးမှာမဟုတ်ဘူးအနိုင်ပဲလုံးမှာဒါပေမဲ့အားလုံးပြီးသွားတဲ့ခါကျရင်ကိုနိုင်သွားပြီးတဲ့ခါကျမှာကျွန်တော်ဆွေးနွေးပွဲတွေစမှာပေါ့ဒါကအရှိတရားပါအဲ့တော့အင်အားတာမှုတွေရှိမယ်အင်အားနည်းမှုတွေရှိမယ်တစ်ဖက်ကလုံးမှရှိမယ်ဒါပေမဲ့ယူကရိန်းလိုရုရှားလိုပဲဘာမှထဲမစင်စားဘူးသူတို့များအကုန်ရှင်းမယ်ဆိုတဲ့စိတ်ဓာတ်တွေကိုလေကျွန်တော်တို့ကအထူးသတိထားမှာအဲ့ဒီကနေမှကျွန်တော်တို့ပြည်သူပြည်သားများကိုဘယ်လိုကာကွယ်ပေးရမလဲအခုထဲကစာပြီးစဉ်းစားဖို့လိုတာအဲ့တော့အဲ့ဒါကယူကရိန်းရဲ့ဒါနောက်ဆုံးအနေထားပါယူကရိန်းသမ္မတကထောက်လျှောက်တာကိုဦးဆောင်ပေးနေတယ်နိုင်ငံတကာကလည်းဒီပြောချင်တာကယူကရိန်းလိုချင်တဲ့လက်နက်တွေအများကြီးရပါပြီအဲ့ဒီလက်နက်တွေကလည်းရုရှားဒီရုရှားနဲ့သားတယ်။ဒါကြောင့်ယူကရိန်းကဒီအဆင့်သင့်ဖြစ်နေပြီးတော့လုပ်နေတယ်။ဒါပေမဲ့အင်အားကြတော့ရုရှားကအရန်ကြီးတယ်။ပါဝါချင်းကွာတာပေါ့။စင်နဲ့စိတ်လိုပေါ့။စင်နဲ့စိတ်လိုပါဝါချင်းကွာတဲ့အခါကျတော့ဒီအနေထားကရှိမတူအောင်ဆုပ်။ဒါကြောင့်ရုရှားကလုံးဝကိုမစင်စားတော့ပဲလှုပ်ချင်တာလုပ်နေတာ။တိုးတော်လေကိုလာလိုက်လည်းထွက်နေတယ်။ပူတင်ရဲ့ချမ်းမရည်တွေအလုံးမနာဆိုးရင်ရည်လို့ပြောကြတယ်။အဲ့တော့ဒီရုရှားမှာအပြောင်းလဲဖြစ်နိုင်တယ်လို့ပြောနေတာလည်းစိတ်ကူးရင်လည်းဖြစ်နိုင်မယ်ပေါ်လာလိုက်လာပြီးပြောနေတာလည်းဖြစ်နိုင်တယ်ဒါပေမဲ့လက်တွေ့မှာတော့ယူကရိန်းဘက်ကရေဝုန်းဝုန်းကူခံနေတယ်ရှင်းမတူနောက်မဆုတ်ဖြစ်လာတယ်ဒါပေမဲ့စစ်ပွဲကကြာလာတဲ့အများရုရှားဘက်ကကတ်သတ်ထားတဲ့ဒီဖော့စဖရက်တို့ဘုံတွေကိုပါကျဲနေပါတယ်အဲ့တော့အာဏာရှင်များဟာစီးမရှိပါဘူးအဲ့တော့ကမ္ဘာကြီးမှာ impunity လို့အပေးနိုင်ဘူးပြောလွတ်လပ်ချင်ရင်မပေးဘဲနဲ့သူနီသူဟန်နဲ့အရေးယူဖို့လိုအပ်တဲ့ဆိုတဲ့အကြောင်းကိုတင်ပြပေးလိုက်ရရင်ယူကရိန်းစစ်ပွဲရဲ့ update လေးကိုတင်ပြပေးလိုက်ရပါတယ်အားလုံးမင်္ဂလာပါ